လူဘဝမှာတသက်လုံးချမ်းသာကြွယ်ဝဖို့ဆိုတာမလွယ်ပါဘူး။အဲ့လိုချမ်းသာကြွယ်ဝဖို့အတွက်လည်းလက္ခဏာမှာသူတို့ဘာထက်ထူးခြားနေရပါမယ်။ပုံမှန်ပြထားတဲ့လက္ခဏာကိုကြည့်ပါ။နံပါတ်1သူ့ရဲ့လက်ဝါးပြင်ပင်ညာကအလွန်နူးညံ့ပြီးတော့ဂျိုခုံတွေလည်းမိုးမောက်နေပါတယ်။နံပါတ်2သူ့ရဲ့လက်ချောင်းတွေကလည်းစင်နှမောင်းလိုပဲအရင်ကနေအပြားအထိတွယ်လျပြီးအဖူအစစ်အထစ်အငေါ်မရှိပြေပြစ်နေပါတယ်။နံပါတ်3ချက်ကတော့သူ့ရဲ့ပင်ညာလက်ကြွယ်လက်ချောင်းတွေကလက်ခလေနိဗာအထိရှည်လျားလွန်းလာပါတယ်။နံပါတ်4အချက်ကတော့ညာဘက်လက်ဘွားအောက်ခြေကနေစပြီးတက်လာတဲ့ကံကြမ္မာထီယိုလန်ကလည်းလက်ခလေအောက်ခြေနားစနေဂျိုခုံအထိကိုရှည်လျားနေပါတယ်။နံပါတ်5ကတော့ညာဘက်လက်တကြွယ်အောက်တနင်းငွေဂျိုခုံပေါ်မှာဒေါင်လိုက်မတ်တပ်စင်းတွေ3ခုထပ်မနေရှိနေပါတယ်။အဲ့လိုလက္ခဏာအမသားတွေနဲ့လက်ပုံစံကယခုလည်းမစင်းရဲသလိုနောင်လည်းမစင်းရဲပါဘူး။အဲ့ဒီအချက်5ချက်နဲ့ကိုင်းညီတဲ့လက်ပိုင်ရှင်ကတသက်တာလုံးကြီးပွားချမ်းသာနိုင်ပါတယ်။နောက်တစ်ခုကနတ်မျက်စိလမ်းကြောင်းလို့ခေါ်တဲ့အကြမ်းမြင်လမ်းကြောင်းရဲ့ထူးခြားချက်ပဲဖြစ်ပါတယ်။နတ်မျက်စိလမ်းကြောင်းပါရင်လူတစ်ယောက်ရဲ့အတွင်းစိတ်ကိုမြင်နေရတဲ့သူနောက်ပြီးအနာဂတ်ရဲ့နမိတ်ကိုကြိုတင်သိရှိနိုင်တဲ့သူအဖြစ်သိရှိရပါတယ်။ဒီနတ်မျက်စိလမ်းကြောင်းကတချို့ကမုံဝါးဝါးသာမြင်ကြရပါတယ်။တချို့ကတနင်းလာဂျိုးကုံတစ်ခုတည်းကိုပဲရစ်ပတ်ထားပါတယ်။တကယ်လို့ဒီနတ်မျက်စိလမ်းကြောင်းကအင်္ဂါအစုံလမ်းကြောင်းအစုံနဲ့ပါရှိခဲ့မယ်ဆိုရင်အဲ့ဒီလက်ပံရှင်ကတရားထူးတရားမြတ်တွေကိုရရှိနိုင်ခြင်းလူတယောက်ရဲ့ကြံစည်တွေးတောနေတာကိုသိရှိနိုင်ခြင်းရေကြီးမြေပြိုစတာတွေကိုလည်းကြိုတင်သိရှိနိုင်ပါတယ်။နောက်ပြီးဒီလက္ခဏာရှင်တွေကကြင်ကြံအားထုတ်မယ်ဆိုရင်တမာတိကျင့်စဉ်တွေကိုပါလွယ်ကူစွာသိမြင်နိုင်ခြင်းအကျိုးတွေကိုရရှိပိုင်ဆိုင်နိုင်ကြပါတယ်။မိတ်ဆွေတို့ရဲ့လက်မှာပုံမှန်ပြထားတဲ့အတိုင်းလက်တကျွယ်အောက်မှာမြင်းလန်းတွေပါရှိနေမယ်။နှစ်ခုတည်းမကညားနေမယ်ဆိုရင်ဒီလိုလူတွေကဘဝမှာအောင်မြင်ရဖို့အတွက်ကြိုးစားပေးရပါမယ်။ဘဝမှာအခက်အခဲတွေအဆင်မပြေမှုတွေကိုကြုံရပြီးမှအဆင်ပြေတတ်ကြပါတယ်။အောင်မြင်မှုရတတ်ကြပါတယ်။ဘဝမှာဘယ်အရာတွေပဲဖြစ်ဖြစ်စိတ်ဝင်စားတတ်ကြတယ်။ဒီလိုလူတွေကအစပိုင်းမှာတော့ဘယ်အလုပ်ပဲဖြစ်ဖြစ်ကြိုးစားလုပ်တယ်၊စိတ်အားထက်သန်တယ်။အလေတော့ရောက်တော့ကြိုးစားမှုနည်းသွားတယ်။သူတို့ဟာအပြောအယံကောင်းတယ်၊စိတ်ကူးနဲ့လှုပ်ဆောင်မှုကပိုများတတ်ကြပါတယ်။တကယ်လက်တွေ့ကြတော့ထင်ထားသလိုမလုပ်တတ်ပဲတလွဲတွေသာလုပ်တတ်ပါတယ်။ရည်မှန်းချက်ကလည်းအရင်များတယ်။ဘာကိုအရင်လှုပ်ဆောင်ရမှမသိဖြစ်နေတတ်ပါတယ်။အဓိကကစိတ်အားသာရှိကြတယ်။လူအားကြတော့ဟိုလိုလိုဒီလိုလိုနဲ့ပြီးသွားတတ်ပါတယ်။ဒါကြောင့်ဒီလိုပါတဲ့သူအများစုအနေနဲ့စိတ်ရဲ့ဆုံးဖြတ်ချက်သာအဓိကထားပြီးလုပ်တင်ပါတယ်။စိတ်အားထက်သန်မှုကိုပဲပိုပြီးရွေးချယ်လုပ်ဖို့အကြံပြုပေးပါတယ်။ဒါမှအဆင်ပြေအောင်မြင်မှာဖြစ်ပါတယ်။ပုံမှန်ပြထားတဲ့အတိုင်းလမ်းတွေမှာအပြက်တွေပါရှိနေတဲ့အတွက်ကြောင့်သူအနေနဲ့အစဉ်ပြေမှုရရှိဖို့အတားအဆီးကကြုံရနိုင်ပါတယ်။ပုံမှန်ပြထားတဲ့အတိုင်းလမ်းအမှတ်အသားမှာအပြက်ဥပက်လမ်းတွေပါနေခဲ့မယ်ဆိုရင်အဲ့ဒီလူအနေနဲ့ဘဝမှာအတားအဆီးများစွာကိုကြုံရခြင်းအလုတ်ကင်တဲ့စီဝါရေးဘက်မှာအနောက်ရှက်များခြင်းဘဝအောင်မြင်မှုအစဉ်ပြေမှုရဖို့အတွက်အတိုက်အခံအတားအဆီးများစွာကိုကြုံရနိုင်ပါတယ်။စိတ်ပင်ပန်းလူပင်ပန်းဖြစ်မှုတွေကြုံရမယ်လို့ပြပါတယ်။အဓိကကအပြက်များရင်ပိုပြီးအားနည်းမှုများစေပါတယ်။ဒါကြောင့်ဘဝအခက်အခဲတွေကိုစိတ်တည်ငြိမ်စွာထားပြီးအောင်မြင်မှုရဖို့တစ်ခုတည်းသောအလုပ်ကိုပဲရွေးချယ်လုပ်တင်ပါတယ်။ရည်မှန်းချက်အားသာမှုကိုပဲဦးစားပေးလှုပ်ဆောင်ဖို့အကြံပြုလိုက်ရပါတယ်။တစ်ခုတတိထားရမှာကအတားအဆီးအညက်ကြုံနေပါစေကိုကစူးစမ်းပေးဖို့လိုအပ်ပါတယ်။ဘာကြောင့်လဲဆိုတော့ပုံထဲကအပြက်လမ်းတွေများနေတာကြောင့်ဖြစ်ပါတယ်။ဒီနေရာမှာမှတ်ချက်ကတော့ဒီလိုအမှတ်သားဖြစ်ဖို့လိုပါတယ်။လက်ပညာနှစ်ဖက်ကြည့်ပေးပါ။လမ်းနှစ်ခုပါနေသူတွေအတွက်ပြန်လဲမျှဝေပေးလိုက်ပါတယ်။လေအောက်ကတောင်လိုက်မြင်းနဲ့ရှားပါတော့ညာလန်းကြောင်းများအနက်ကတိမတ်ဖွယ်ရညာလန်းတစ်ခုတို့အကြောင်းပဲဖြစ်ပါတယ်ပထမအဦးဆုံးကတော့မိတ်ဆွေတို့ရဲ့လက်ကလေးအောက်ဘေးနားကနေထွက်လာတဲ့တောင်လိုက်မြင်းဟာကြာတော်လေးဂျိုကုံကိုဦးတီထွက်လာခဲ့ရင်ဒီအမှတ်သားကကောင်းပါတယ်ဘယ်လိုမျိုးကောင်းလဲဆိုတော့ကိုယ့်ရဲ့ရည်မှန်းချက်တွေအကောင့်တွေပေါ်နိုင်မယ်ထူးခြားတဲ့အောင်မြင်မှုတွေကိုလက္ခဏာရှင်ကရရှိပါလိမ့်မယ်နာမည်ကုန်တဲ့ရင်ကြော်ကြားတတ်တယ်ငွေကြေးပိုင်းမှာထင်တာထက်ပိုပြီးရရှိတတ်တယ်ငွေကြေးပိုင်းအားသာတတ်တယ်ကိုယ့်ရဲ့ဉာဏ်ပညာနဲ့ပတ်သက်ပြီးလက္ခဏာရှင်ကိုလူအများကသိလာမယ်။မိတ်ဆွေပေါင်းတင်များတတ်မယ်။ကိုယ့်ရဲ့စူးစမ်းမှုနဲ့အောင်မြင်တိုးတက်မယ်လို့ပြပါတယ်။အဓိကကတော့နာမည်ကျော်ကြားမှုနဲ့မိတ်ဆွေပေါင်းတင်ကပိုပြီးအားသာစေပါတယ်။ဒီလိုအမှတ်အသားမျိုးပါနေခဲ့ရင်တူညီနေလားဟုတ်လားဆိုတာကိုကြည့်ပြီးစစ်ဆေးကြည့်ပါ။အမှတ်အသားတူမှာအကျိုးကိုရရှိမှာဖြစ်ပါတယ်။နောက်ပြီးအားကောင်းမှုလည်းလိုပါတယ်။နောက်တစ်ခုကတော့ရှားပါးသောဉာဏ်လန်းကြောင်းများအနက်ကနေတိမတ်ဖွယ်ရာဉာဏ်လန်းကြောင်းတစ်ခုပဲဖြစ်ပါတယ်။
ဒီလိုညာလမ်းကြောင်းဖြစ်ဖို့ကအပြစ်လွတ်တဲ့ညာလမ်းကြောင်းဖြစ်ခြင်းလက်ပုံစံစတဲ့လက်ချောင်းဂျူကုံလက်မစသည်တို့ကောင်းမွန်ပြီးဒီလိုညာလမ်းကြောင်းမျိုးပါရင်ရှားပါတယ်လို့ဆိုရပါမယ်နံပါတ်1ညာလမ်းကြောင်းမျိုးပါလာခဲ့မယ်ဆိုရင်မိတ်ဆွေဟာစင်ချင်းတုံတရားကိုအရင်ခံပြီးစီမံခန့်ခွဲမှုပါကောင်းမယ်အမျိုးအမြင်ရှိပြီးဉာဏ်ပညာကြီးမားမယ်နံပါတ်2အမှတ်သားမျိုးလမ်းနဲ့တူညီခဲ့မယ်ဆိုရင်တော့မိတ်ဆွေဟာဆက်သွယ်ရေးဉာဏ်ပညာတွေကိုစိတ်ဝင်စားဝါသနာပါပြီးအဲ့ဒီအရာတွေနဲ့အောင်မြင်ဖြစ်တော့မယ်ပေါင်းတင်ဆက်ဆံရေးကောင်းမှုပြီးအထာနဲ့မယ်ထိုးပေါင်းနိုင်စွမ်းမြင့်မာပြီးတော့ခေရစီးကြောင်းတွေကိုအမီလိုက်နိုင်တဲ့သူဖြစ်မယ်။စကားပြောဆိုတဲ့နေရာမှာတစ်ဖက်ကန့်ခတ်ကြွန့်ကျင်ပြီးအလွန်ပါနတ်သူဖြစ်မယ်။လူတွေကတင့်ကိုပါနတ်မန်းတော်မသိအောင်ပါနတ်သူဖြစ်ပါမယ်။ဒီအချက်နှစ်ချက်ကတော့ရှားပါတဲ့ဉာဏ်ရည်တွေကအချက်နှစ်ချက်ပဲဖြစ်ပါတယ်။အခုပုံမှာပြထားတဲ့သတိကံပါတာပဲဖြစ်ဖြစ်အမသားတစ်ခုပါတာပဲဖြစ်ဖြစ်တစ်ခုခုပါနေရင်ကိုသူ့ရဲ့အကျိုးကျေးဇူးကိုမလွဲမသွေရရှိခံစားရပါလိမ့်မယ်အဲ့ဒီအမှတ်သားလေးတွေလည်းတကယ်ပါနေပြီကံလန်းထီယိုကလည်းအားကောင်းနေမယ်ဆိုရင်တော့တကယ်ကိုခံစားခွင့်ရရှိနိုင်ပါလိမ့်မယ်လက်သားနဲ့လက်စကြွယ်ကြားမှာပါတဲ့အမှတ်သားကမိမိတို့ရဲ့အမွေအနှစ်ကိုပြနေတဲ့အမှတ်သားဖြစ်ပါတယ်ဘာတွေကောင်းကျိုးပေးမလဲဆိုရင်တော့မိဘဆွေမျိုးတွေစီကအမွေရကိန်းတွေရှိနေတတ်ပါတယ်ပြီးတော့ပညာအမွေတွေကိုရရှိခံစားရပြီးတော့အဆင်ပြေပြေနဲ့နေထိုင်ခွင့်ကိုပိုင်ဆိုင်ရရှိနိုင်ပါလိမ့်မယ်ဒီစုတွေပေါ့တယ်လို့ငွေများများရရှိတာမျိုးတွေခံစားခွင့်ရတတ်ပါတယ်။ကံလန်းချောင်းအားကောင်းမှုလည်းအရေးကြီးပါသေးတယ်။ကံလန်းချောင်းအားကောင်းလေလေအမြန်ဆုံးရရှိခံစားရတတ်ပါတယ်။နောက်တစ်ခုကတော့တတိကံပါရှိခြင်းပဲဖြစ်ပါတယ်။ပုံမှန်ပြထားတဲ့အတိုင်းတတိကံပါနေခဲ့ပြီးကံလန်းချောင်းလည်းအားကောင်းနေမယ်ဆိုရင်တော့ချမ်းသာမှုကိုဧကံမုတ်ချပိုင်ဆိုင်ခွင့်ရရှိပါလိမ့်မယ်။ချမ်းချမ်းသာသာနဲ့အဆင်ပြေပြေနေထိုင်ရနိုင်ပါတယ်။အမွေနဲ့ဆက်ခံခွင့်လည်းရှိနေတတ်ပါတယ်။အမွေရတဲ့ကံလည်းပါနေတတ်လို့ဘဝမှာအစဉ်ပြေပြေနဲ့ရှေးဆက်နိုင်ကြတဲ့လက္ခဏာရှင်ဖြစ်တတ်ပါတယ်။ငွေကြီးလည်းကံကောင်းတတ်ကြပါတယ်။ဆော်လိုမွန်လက်စုပ်သို့မဟုတ်မဟောသထလက်စုပ်ဆိုတာလက်ခလဲနဲ့လက်ညိုကြားကနေစတင်ထွက်ပေါ်လာပြီးလက်ညိုကြားသာပြီးဂျိုကုံကိုရစ်ပတ်ထားတဲ့လမ်းကြောင်းကလေးဖြစ်ပါတယ်။နံပါတ်၁ဆော်လိုမွန်လမ်းကြောင်းပါတဲ့သူတွေကငွေရပါဉာဏ်ပညာထက်မြတ်ခြင်းပညာပါရမီရင်းတန်ခြင်းတွေရှိပြီးပဲနေရရောက်ရောက်ဘာလုပ်ငန်းပဲလုပ်လို့ဇယားဖြစ်ကိုရောက်ပါမယ်။ညွန်ကြားရတဲ့နေရာ၊စီခိုင်းနိုင်တဲ့နေရာကိုရောက်ပါမယ်။ပညာရက်ကိုအခြေခံပြီးအသက်မွေးပမ်းကြောင်းပြုရပါမယ်။သူတစ်ပါးကိုစီခိုင်းဖို့ညွန်ကြားဖို့ဇယားလုပ်ရဖို့မွေးရပါကံပါလာတဲ့သူတွေဖြစ်ပါတယ်။သူတို့ပြောလိုက်တဲ့နှုတ်ထွက်စကားတွေဟာမှန်ကန်မှုရှိနေတတ်ပါတယ်။လူသားအကျိုးပြုလုပ်ငန်းတွေမှာအကျိုးပေးအောင်မြင်ပါမယ်။နံပါတ်၄ကတော့ဆော်လိုမွန်လက်စုပ်ကွင်းနှစ်ထပ်ပါတဲ့သူတွေပဲဖြစ်ပါတယ်။သူတို့ကတော့ဆရာကြီးတွေပဲဖြစ်ပါတယ်ဉာဏ်ပညာအင်မတန်ထက်မြတ်ပြီးစာပေပညာအတတ်ပညာတွေနဲ့ထိတ်တန့်ရောက်ပါမယ်နံပါတ်3ကတော့လက်ညိုးနဲ့လက်ခလဲကြားကနေစတင်ထွက်ပေါ်လာပြီးတဝက်သာပါတဲ့ဆော်လမွန်လက်စုပ်ပိုင်ရှင်တွေဟာပညာရည်ရည်နဲ့ပတ်သက်ပြီးလောဘကြီးတတ်ပါတယ်ဟိုဆက်ဆက်ဒီဆက်ဆက်ဖြစ်တတ်ပါတယ်အနာဂတ်ကြိုတင်ခန့်မှန်းတာတွေမှန်တတ်တယ်ပညာစုံတယ်ပညာတော့ကုန်ဖို့ခဲရင်ပါတယ်နံပါတ်4ဆော်လမွန်လက်စုပ်ကတော့အပြည့်တော့ပါပါတယ်ဒါပေမဲ့ကြားမှာပြတ်တောက်ပြတ်တောက်ဖြစ်နေပါတယ်အဲ့လိုဖြစ်နေမယ်ဆိုရင်တော့စာရေးဆရာ၊ကျမ်းပြုဆရာ၊စာပေပညာရှင်တွေဖြစ်တတ်ပြီးစာပေအတတ်ပညာနဲ့သက်ဆိုင်တဲ့လုပ်ငန်းတွေနဲ့အောင်မြင်မယ်ထိတ်တန့်ရောက်ပါမယ်။ဆော်လမွန်လက်စုပ်ဆိုတာငွေရပါဆရာမှသာဖြစ်တဲ့အတွက်ကြောင့်ဆော်လမွန်လက်စုပ်ပါတဲ့သူတွေဟာအကျိုးရှိအောင်အသုံးချနိုင်မယ်ဆိုရင်ရောက်နေရာအရက်နေထိုင်ရာပတ်ဝန်းကျင်မှာသူများညွန်ကြားရတဲ့နေရာ၊သူများကိုစေခိုင်းရတဲ့အလုပ်တွေနဲ့အောင်မြင်မှုအထောက်အထိုက်ကိုရောက်နိုင်ပါကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ။